လာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ6ရက်နေ့အတန်လွတ်အစည်းအဝေးကိုစတင်နေပါပြီဒီအစည်းအဝေးကတော့တိုင်းသာဒေသတွေထဲကသတင်းတွေတိုင်းသာတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ် PNN Radio အစည်းအဝေးကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာပဲဖြစ်ပါတယ်ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့တိတိတ်မျိုးနဲ့မော်ပီးရွာမှာအသက်12နှစ်အရွယ်ကလေးမလေးတယောက်ကိုစစ်ကောင်စီတပ်ဖွဲ့တွေကအဓမ္မပြုကျင့်ခဲ့ကြပါတယ်။မိုးကုံမြို့နယ်မှာစစ်ကောင်စီတပ်ကကမောဇာဘန်နဲ့ CB ဘန်တွေကိုဖောက်ထွင်းပြီးငွေသားနဲ့ကြောက်မြတ်ရတနာစုစုပေါင်းတန်ဖိုးချက်သိမ်းပေါင်း 2,000 ဝန်းကျင်ကိုယူဆောင်သွားပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်မောင်တို့မှာရခိုင်လူမျိုးတွေကိုဘာကြောင့်ပေးမလာတာလဲ။ကရင်မွန်အဆက်ဂျိုင်းမြင့်ဒေသကနေရက်ကိုပြောင်းကြတဲ့စစ်ရှောင်မျိုးသမီးတွေကိုစစ်ကောင်စီတပ်ဖွဲ့တွေရဲ့ဆက်ဆံမှုကဘလို့ပါလဲ။ပိုးပြည်သူ့ဆက်အဖွဲ့ PNA ကအရသာတယောက်ကိုစီဆိုင်မျိုးနယ်ထဲမှာပြစ်တက်ခဲ့တဲ့အကြောင်းသတင်းပေးပို့ချက်နဲ့မွန်ပြည်နယ်စိုက်မရောဒေသကစစ်ရေးတင်းမာမှုအခြေအနေတွေအကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်တီးတိမ်မြို့နယ်မှာဘီးရွာမှာအသက်12နှစ်အရွယ်ကလေးမတဦးကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကအဓမ္မပြုကျင့်ခဲ့ပြီးတခြားကလေးမိခင်တဦးနဲ့ကလေးမတဦးကိုလည်းအဓမ္မပြုကျင့်ဖို့ကြိုးစားခဲ့တယ်လို့တီးတိမ်မြို့နယ်ဒေသခံတွေကပြောပါတယ်စစ်ကောင်စီတပ်သားနှစ်ဦးကမနေ့ကကျွလွန်ခဲ့တာဖြစ်ပြီးဖြစ်စဉ်နေ့နာမှာတခြားစစ်သားတွေရှိနေပေမဲ့လာမကယ်ခဲ့ဘူးလို့ဖြစ်စဉ်ကိုသိတဲ့တီးတိမ်မြို့နယ်ဒေသခံတွေကပြောပါတယ်ဖြစ်စဉ်ကိုရွာသားတချို့ကစစ်ကြောမှုထံတွားရောက်တိုင်ကြားပြီးတဲ့နောက်ကလေးမကိုပတ်စံပေးပြီးညှိနှိုင်းချေအေးပေးဖို့ကြိုးစားခဲ့တယ်လို့လည်းပြောပါတယ်အဓမ္မပြုကျင့်တဲ့စစ်သားနှစ်ဦးကိုဆောင်နဲ့ပတ်ပြီးကားပေါ်တင်ပြီးတော့စစ်ကြောမှုကနမိတ်မကောင်းမှုပြန်လဲမယ်ဆိုပြီးတော့ကလေးမျိုးဘက်ကိုစစ်ကြောင်းပြန်လဲသွားတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်မိုးကုံမြို့နယ်မှာစစ်ကောင်စီတပ်ကကမောဇာဘန်နဲ့ CB ဘန်တွေကိုဖောက်ထွင်းပြီးငွေသားနဲ့ကြောက်မြင့်ရတနာစုစုပေါင်းတန်ဖိုးချက်သိမ်းပေါင်း 2,000 ဝန်းကျင်ကိုယူသွားကြတယ်လို့ TNL ကဇူလိုင်လ5ရက်နေ့မှာထုတ်ပြန်ထားပါတယ်ပြီးခဲ့တဲ့ဇူလိုင်လ28ရက်နေ့ကတအန်းတက်မလို့ TNL မိုးကုတ်ဗျူဟာ PDF 513နဲ့ပကဖမိုးကုတ်တို့ပူပေါင်းပြီးဒွန်နန်းကြီးတောင်စခန်း၊ရွှေလိပ်ပြာစခန်း၊ရွှေမြတ်ဝန်းစခန်းတွေကိုတိုက်ခတ်ရမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကမြို့ရင်းမှာရှိတဲ့ချက်ပြင်းရဲစခန်းနဲ့ဗန်တွေမှာထွက်ပြေးခိုအောင်နေခဲ့ကြတာဖြစ်ပါတယ်။ဗန်ထဲမှာခိုအောင်နေတဲ့စစ်ကောင်စီတပ်သားတွေကိုတအန်းတက်မရော်နဲ့ပူပေါင်းတပ်ဖွဲ့တွေကလိုက်လံရှင်းလင်းရမှာတော့ကမောဇာဗန်နဲ့ CB ဗန်မှာရှိတဲ့ငွေသားနဲ့ကြောက်မြေရနာတွေကိုဖောက်ထွင်းယူဆောင်သွားတဲ့အထောက်အထားတွေကိုတွေ့ရှိရတယ်လို့ TNL ကဆိုပါတယ်ဒါအပြင်စစ်ကောင်စီတပ်သားအလောင်းတလောင်းချင်းစီမှာလည်းကျောပုတ်အိတ်တွေထဲငွေသားချက်သိန်း90နဲ့ကြောက်မြတ်ရနာတွေကိုတွေ့ရှိခဲ့ရတယ်လို့ဖော်ပြထားပါတယ်ပြီးခဲ့တဲ့ဇွန်လ25ရက်နေ့ကစတင်ခဲ့တဲ့တကြော့ပြန်တစ်တုံညနှစ်ခွန်စစ်စင်ရေးမှာမြောက်ပိုင်းမဟာမိတ်အဖွဲ့နဲ့ပူပေါင်းအဖွဲ့တွေကရှမ်းမြောက်ကမြို့နယ်တွေနဲ့မန္တလေးတိုင်းတွေကမြို့နယ်တွေမှာမြို့သိန်းစခန်းသိန်းတိုက်ပွဲတွေကိုပေါ်ဆောင်နေကြတာဖြစ်ပါတယ်မွန်ပြည်နယ်နဲ့ကရင်ပြည်နယ်နဲ့စကော့ပင်ရွာတိုက်ပွဲကြောင်းဘေးလူရွာကိုတင်းရှောင်ခဲ့ပြီးဆွန်လလဲပိုင်းကနေရပြန်လဲဝင်ရောက်လာကြတဲ့စစ်ပေးရှောင်ကလေးတွေကြောင်းဆက်တက်ဖို့ခက်ခဲနေပါတယ်ပြီးခဲ့တဲ့မဆလကုံပိုင်းကော့ပင်နယ်မြေရဲစခန်းသိမ်းတိုက်ပွဲကြောင်းစစ်ကောင်စီနဲ့ဒေါ်လာရင်အားစုဘူးပေါင်းတပ်ဖွဲ့တို့တိုက်ပွဲပြင်းထန်ခဲ့ပြီးကော့ပင်အပါဝင်ခြေရွာအများပြားကဒေသခံတွေထွက်ပြေးတင်းရှောင်နေခဲ့ရတာဖြစ်ပါတယ်နေရပြန်ကြပြီမဲ့ကြောင်းနေအရွယ်ကလေးတွေအတွက်နေမည်မတည်ငြိမ်မှုကြောင့်ကြောင်းဆက်တက်ဖို့အခက်အခဲရှိနေတယ်လို့လည်းပြောပါတယ်။လက်ရှိမှာရွာအစွန်အဖျားရပ်ကွက်နဲ့ဘုံကြီးကျောင်းဝင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေဝင်ရောက်တပ်ဆွဲထားဆဲဖြစ်ပြီးတော့စစ်ကောင်စီပညာရေးအဖွဲ့ကနေရပြန်ကြောင်းတက်တဲ့သူကလေးတွေကိုအပြင်ဝင်းနဲ့ကြောင်းတက်ခွင့်ပေးထားတယ်လို့လည်းပြောပါတယ်။ဖကမျိုးရက်ွက်တစ်ခုအပါဝင်မျိုးအနီးနားကရွာရီမှာရှိတဲ့အိမ်ခြေ4000ကျော်လောက်ဟာဒီရက်ပိုင်းတွင်မှာတောက်တုံးရီမလောင်ငါမှုပြဿနာနဲ့ကြုံတွေ့နေရတယ်လို့ဒေသခံတွေကပြောပါတယ်ဖကမျိုးပေါ်ကမရှိကထောင်ရက်ွက်နဲ့အနီးနားကရွာပေါင်း6ရွာမှာအခုလိုမျိုးတောက်တုံးရီပြဿနာကိုကြုံနေရတာဖြစ်ပါတယ်ဒီရွာတွေကဆယ်စုနှစ်နီးပါးတောက်တုံးရီရရှိနေတဲ့စိုင်းကြပုံရွာကလောက်ွက်ဟောင်းရေကန်မှာပ
ပြီးခဲ့တဲ့ဇူလိုင်လတရနေ့ကစပြီးတောက်တုံးရေမရတော့တာဖြစ်တယ်လို့ဆိုပါတယ်ဒီရေကန်ဟာအလဲဘန်ဝင်းနာကြောက်စိန်ကုမ္ပဏီရဲ့ကြောက်စိန်လုတ်ကွက်ဟောင်းတစ်ခုဖြစ်ပြီးဒူဖို့ပြီးတဲ့ကျင်းနေရာကိုမြေပြန်လဲဖိုးထားခြင်းမရှိဘဲတောက်တုံးရေကန်အဖြစ်ဒေသခံတွေကအသုံးပြုနေကြတာလည်းဖြစ်ပါတယ်ရေကန်ဘေးပတ်ပတ်လဲမှာတော့ကုမ္ပဏီ၃ခုကကြောက်စိန်ဒူဖို့မှုတွေကြောင့်ရေ
အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါရခိုင်ပြည်မြောက်ပိုင်းမွ슬င်လူဦးရေများတဲ့မောင်တော်မျိုးပေါ်ကမွ슬င်အများစုရောင်းချတဲ့ဈေးတွေကိုရခိုင်လူမျိုးတွေဈေးသွားဝယ်ခွင့်ကိုစစ်ကောင်စီကကန့်သတ်ထားတယ်လို့မောင်တော်ဒေသခံတွေကပြောပါတယ်။ဘာကြောင့်လဲအခြေအနေကဘယ်လိုမျိုးဖြစ်နေတာလဲဆိုတာကိုတော့နရင်ဂျရာအင်းမြတ်ခိုင်ကသတင်းပေးပို့ထားပါတယ်။မောင်တော်မျိုးပေါ်ကမွ슬င်ဈေးတွေဖြစ်ကြတဲ့ကငင်းနန်းဈေး၊မောင်နီယွာသွားလန်းကမီဇော့ခါဆောင်ဈေး၊ရက်ခွက်ငါးဈေးနဲ့ရွှေစားဈေးတို့ကိုစစ်ကောင်စီကရခိုင်နယ်သွားလာခွင့်ပိတ်ထားခဲ့တာဖြစ်ပါတယ်။မြို့မကငင်းနန်းဈေးမှာမနေ့ကဈေးလာဝေကြတဲ့ရခိုင်အမျိုးသားအမျိုးသမီး40ကျော်ကိုဖမ်းဆီးစစ်ဆေးမှုတွေရှိခဲ့တယ်လို့မီဇော့ခါဆောင်ဈေး၊ငါးရက်ခွက်ဈေးနဲ့ရွှေစားဈေးတို့လိုမွ슬င်ဈေးတွေမှာလည်းရခိုင်လူမျိုးတွေဈေးသွားဝေခွင့်သွားလာခွင့်တွေကိုစစ်ကောင်စီကတားဆီးခဲ့တာဖြစ်တယ်လို့ဒေသခံတွေကနေသိရပါတယ်။မောင်နှောင်းမှာရှိတဲ့မွ슬င်ဈေးတွေကိုဈေးဝယ်ဖို့တွားရောက်ကြတဲ့ရခိုင်တွေကိုဈေးဝင်လန်းတွေမှာစောင့်ကြည့်နေတဲ့စစ်ကောင်စီတပ်သားတွေကတားဆီးစစ်ဆေးမှုတွေရှိခဲ့တာဖြစ်ပါတယ်။ဒါအပြင်မောင်နှောင်းမြို့ပေါ်ရက်ကွက်တွေကိုလည်းစစ်ကောင်စီတပ်သားတွေကရှောင်တခွင်စစ်ဆေးမှုတွေလုဆောင်နေတယ်လို့ဒေသခံတွေကနေသိရပါတယ်။ဒေသခံရဲ့ပြောဆိုမှုကတော့လုံခြုံရေးအရာနရီဇယားကသံစာထုတ်ဖတ်ပြပေးထားပါတယ်။ကငင်းနှင်းဈေးကိုရခိုင်တွေသွားရင်ဖမ်းတယ်၊စစ်ဆေးမြင့်မြတ်တာတွေရှိတယ်၊ပြန်လဲချိန်လဲလွတ်တယ်မတင်ခိုင်ရင်တော့ဖန်ဆီးထားတာပေါ့မိန်းဆက်လဲဆောင်ဈေးကိုတော့ရင်လဲဘေးတော့မှလဲဘေးကလဲဘာလောက်လို့တာလဲအစစ်စစ်မိမနာတယ်ရှိတယ်တော်လို့မရဘူးသူတို့ကပြန်လေတော့ပါလို့ပြောတယ်ရွှေစားအောက်ပလကရခိုင်တွေလဲရွှေစားဖောက်ကိုတော်လို့မရဘူးစစ်စစ်မိမနေတယ်အောက်ပလကြည့်ရကားဆိုရင်လဲတော့ခမပြီးတော့ဘူးပြန်တော့ခိုက်တာတယ်ရှိတယ်ဒါပေမဲ့မွ슬င်တွေကိုတော့စစ်စစ်မိမနာတယ်မရှိဘူးလက်ရှိမှာတော့မောက်တော်မြို့မှာအရခတက်တော်အေးနဲ့စစ်ကောင်စီတို့အကြားတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေတာဖြစ်ပါတယ်။မောင်တော်မျိုးကိုအေအေဖက်ကဝိုင်းရံပိတ်ဆို့ထားပြီးမြို့သိမ်းတိုက်ပွဲကိုအရှိန်မြင့်တိုးမြင့်လှုပ်ဆောင်နေတာကြောင့်တိုက်ပွဲဟာအပြင်းထန်ဖြစ်ပွားနေပြီးစစ်ကောင်စီဘက်ကလည်းလေကြောင်းရေကြောင်းကနေအခုခံတိုက်ခိုက်မှုတွေအကြီးအကျယ်လှုပ်ဆောင်နေတယ်လို့သိရပါတယ်ရှင်။မွန်ပြည်နယ်နဲ့ကရင်ပြည်နယ်အဆက်ဒိုင်းမြင့်ဒေသမှာစစ်သားတွေကအမျိုးသမီးတွေအပေါ်နှောက်ယှက်စော်ကားမှုတွေဆက်ပြီးတော့ကျူးလွန်နေဆဲဖြစ်တယ်လို့မွန်ပြည်ဖက်ဒရယ်ကောင်စီ MSFC ကထုတ်ပြန်ထားပါတယ်။ဘာကြောင့်အခုလိုမျိုးထုတ်ပြန်တာလဲ။အခြေအနေအသေးစိတ်ကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနဒီယာတင်ဆက်ပေးပါမယ်ရှင်။ဒိုင်းမြစ်ဒေသမှာနေရပ်ပြောင်းဝင်လာတဲ့ဒေသခံအမျိုးသမီးတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကနှောက်ယှက်စော်ကားမှုတွေဆက်လက်ကျူးလွန်နေဆဲဖြစ်တယ်လို့မွန်ပြည်ဖက်ဒရယ်ကောင်စီ MSFC မှဇူလိုင်လ15ရက်နေ့တွင်ထုတ်ပြန်ထားပါတယ်။ထုတ်ပြန်ချက်တွေမှာနေရပ်ပြောင်းဝင်လာတဲ့ဒေသခံအမျိုးသမီးတွေကိုစစ်ကောင်စီတပ်သားတွေကသူတို့စားတောက်ဖို့အတွက်ထမင်းဟင်းနဲ့စားတောက်ဖွဲ့ရာတွေကိုချက်ပြုတ်ဖို့အတွက်အသင့်အသမစီခိုင်းတာညအချိန်မတော်အိမ်တကားများခေါလိုက်လံနှောက်ယှက်နေတဲ့အပြင်လမ်းသွားလမ်းလာတွေကိုစစ်ဆေးဖို့အတွက်လူငယ်မျိုးသမီးတွေကိုနှုတ်နဲ့နှောက်ယှက်တာစတာတွေပါရှိပါတယ်။စစ်ကောင်စီတပ်ဟာတိုက်ပွဲဖြစ်ပွားစဉ်လူခွေရင်နဲ့ဆေးရဆွေးမှုတွေကိုပြောင်ပြောင်တင်းတင်းချိုးပေါက်ခဲ့တဲ့အပြင်တိုက်ပွဲဖြစ်ပွားရာဒေသတွေမှာပြည်သူတွေနေရမပြန်ရဲစေဖို့အတွက်လူခွေရင်ချိုးပေါက်မှုတွေကိုနီလန်းမျိုးစုံနဲ့ဆက်တိုက်ကျူးလွန်နေဆဲဖြစ်တယ်လို့ MSFC ကထုတ်ပြန်ထားပါတယ်။မွန်ပြည်ဖက်ဒရယ်ကောင်စီ MSFC မှပြောရေးဆိုခွင့်ရှိသူမိသားသားကျော်ကလွတ်လပ်တော်မွန်ထရင်းအေဂျင်စီဌာနကိုခုလိုပဲပြောပြပါဗျာ။ဒါကပတ်ပခပလမ်ကွန်ဆမ်ဖဲနကတောက်ဖပိပခဖြစ်ပေါ်နေတဲ့ဒေတာအသွင်းမှာတော့လိန်ပိုင်းဆိုင်ရာကျူးလွန်နေတာကလူခွေရေချိုးပေါက်ရာရောက်တယ်ပေါ့။နိုင်ငံတကာဥပဒေစီဥပဒေတွေကိုချိုးပေါက်ရာကြတယ်စစ်ဖြစ်နေပေမဲ့ဒီလိုမျိုးကျူးလွန်လို့မရဘူးဆိုပေမဲ့စစ်တပ်ကကြတော့သူတို့ကျူးလွန်တာကိုတော့ကျူးလွန်မိစေပါပဲ။ကောင်စီတပ်ဖွဲ့ဝင်တွေကအခုလိုမျိုးနေရပြန်ဝင်လာတဲ့အမျိုးသမီးများတွေအပေါ်နှောက်ယှက်စော်ကားနေပြီးပြည်သူတွေရှင်တန်ကြီးအတွက်အန္တရာယ်ပြုနေတဲ့အပေါ်မွန်ပြည်ဖက်ဒရယ်ကောင်စီမှအပြင်းထန်ရှုတ်ချပါကြောင်းထုတ်ပြန်ထားပါတယ်ရှင်။
ရှမီနဲ့တောင်ပိုင်းပိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသစီဆိုင်မြို့နယ်ထဲမှာအရသာတယောက်ကိုပိုးပြည်သူဆက်အဖွဲ့ PNA ကအကြောင်းမဲ့ပြစ်တက်ခဲ့တယ်လို့ဒေသခံတွေကပြောကြပါတယ်ဒီအကြောင်းအခြေအနေအသေးစိတ်ကိုတော့သတင်းမီဒီယာကွန်ရက်သတင်းဌာနကစမိုင်းရတင်ဆက်ထားပါတယ်စီဆိုင်မြို့နယ်ထဲရတရွာရှိရွာလင်းလမ်းမှာအသက်30အရွယ်ခေါင်းတငွေကိုဇူလိုင်လ3ရက်နေ့မနေ့9နာရီအချိန်မှာပြစ်တက်
คนต่างหัวก็อดีตอดูบ้าเองกันเนี่ยเปลี่ยนนานแล้วตุ้งเงี้ยเช่นคนมองปีวะเนาะตุ้งดูในยอดอดีตมาตุ้งตุ้งเช่นแม่ตุ้งพี่ตาไล่ละคนต่างหัวก็รอมันนี่เงี้ยนี่เข้มอะลองตัวอยู่ด้วยยาเนาะแล้วคนมองปีก็รอตุ้งดูอยู่เปลี่ยนกับพันตัวเลยยอดตาเลยไล่ตัวดมยาวไล่ตัวเองก็ลงปิดตั้งแม่สบิลว่าเช่นชาวเราอยู่ตาเลยไม่ไล่ตัวเองคนมองปีก็คุ้มที่ตีละเช่นละเสด็จมียาดีอยู่เนาะคนต่างหัวก็รอมันนี่เงี้ยนี่เข้มอะลองเ
တွေကပြန်လည်လူယူနိုင်ခဲ့ပေမဲ့ခုံးမောက်ပေကတော့လက်ရှိအချိန်ထိအဆက်အသွယ်မရသေးတာကြောင့်မိသားစုဝင်တွေကစိုးရိမ်ပူပန်နေကြပါတယ်လက်တလောမှာစစ်ကောင်စီတပ်တွေကထမ်းရတဲ့ရွာမှာတက်ဆွဲထားပြီးရွာခန့်တွေကိုအပြင်ထွက်ခွင့်မပေးတဲ့အပြင်ရွာပြင်ထွက်တဲ့သူတွေကိုလည်း PDF လို့သတ်မှတ်ပြီးပြစ်တတ်မယ်လို့ချိန်ချထားတယ်လို့ဆိုကြပါတယ်ပအိုးအမျိုးသားလူမြောက်ရေးတပ်မတော် PNLA စစ်ဘက်ဆိုင်ရာပြောရေးဆိုခွင့်ရှိသူခွန်ရိယန်ကတော့ဒီလုပ်ရက်တွေနဲ့ပတ်သက်ပြီးအခုလိုပြောပါတယ်ဒီလိုမျိုးလုပ်ရက်ကိုလုပ်တယ်ဆိုတာကအကြံဖက်သမားတွေဖြစ်တယ်ပေါ့လေနော်အာစီကောင်စီလက်အောက်ခံပီတူစီဆိုတာကဟိုပီတူကိုကိုစားပြုတဲ့တပ်ဖွဲ့မဟုတ်ဘူးပေါ့နော်စီကောင်စီကိုကိုစားပြုတဲ့တပ်ဖွဲ့စီကောင်စီအမိန့်ကိုနားခံရတဲ့ဟိုအဖွဲ့စီကောင်စီရဲ့လူစီကောင်စီရဲ့လက်ပါစီဖြစ်တယ်ပေါ့နော်။ဒါကြောင့်သူတို့ကစစ်ကောင်စီအကျဉ်းနည်းသူလည်းနဲ့အားကိုပြီးတော့ပြည်သူကိုအလွယ်တကူဟိုတပ်ဖြတ်ရေးတာဖြစ်ပါတယ်။ထိုင်းရဲတိုင်းရွာမှာတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့အပြင် PNL တိုက်ဖွဲ့ဝင်တွေကလည်းတက်ဆွဲခြင်းစစ်ရေးအရာဝင်ထွက်သွားလာခြင်းတွေမရှိဘူးလို့ရွာခန့်တွေကပြောပါတယ်။ပြီးခဲ့တဲ့ဇွန်လကလည်းထိုင်းရဲတိုင်းရွာမှာ PNA တပ်ကစစ်အုပ်စုရဲ့အသွက်ကြောက်တုံးသိကောက်ခံခဲ့ပြီးစစ်မှုထမ်းအဖြစ်အမျိုးသား၃ယောက်ကိုပါဖမ်းဆီးခေါ်ဆောင်သွားခဲ့တယ်လို့ဂျေးရွာနေပြည်သူတွေကပြောပါတယ်မုံပြင်းနယ်ကြိုက်မရောမြို့နယ်ပြားတောင်ဒေသမှာစစ်ကောင်စီတပ်ဘက်ကအင်အားတိုးချက်လာတာနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်နှစ်ဖက်စစ်ရေးပို့ပြီးတော့တင်းမာလာတယ်လို့ဆိုကြပါရယ်အသေးစိတ်ကိုတော့တန်လွင် time ကအေမီဆန်ကသတင်းပေးပို့ထားပါရယ်တဲ့ရင်ကနေရာကျော်ပါတဲ့စစ်ကောင်စီတပ်ဟာပြီးခဲ့တဲ့ဇွန်လနောက်ဆုံးပတ်ကစလို့ပြားတောင်ဒေသဖြစ်တဲ့ကော့တွန်းကော့ပနော်ကော့ဝမ်ကွန်ငန်းမေကယူကတုံစီကြီးရွာတွေမှာဝင်ရောက်တဆွဲနေတယ်လို့မုံပြင်းသစ်ပါတီစစ်အာဏာရှင်တိုက်ဖျက်ရေးဖွဲ့NNSPAD တန်ကနေသိရပါတယ်။ကြီးရွာတွေတွင်ဝင်ရောက်တဆွဲထားတဲ့စစ်ကောင်စီဟာတော်လိုင်းအင်အားစုပူးပေါင်းတပ်ဖွဲ့တွေရှိနိုင်တဲ့နေရာတွေကိုလက်နက်ကြီးပစ်ခတ်တာ၊ drone နဲ့တိုက်ခိုက်မှုတွေနေ့စဉ်နဲ့မျှလုပ်ဆောင်နေပါတယ်။ဝန်ပြည်သစ်ပါတီပြောခွင့်ရနေပညာမွန်ကတော့စစ်ကောင်စီတပ်ရဲ့စစ်ရေးပြင်ဆင်မှုတွေကြောင့်အချိန်ပြည့်တိုက်ပွဲတွေဖြစ်ပွားလာနိုင်တဲ့အခြေအနေမှာရှိနေတယ်လို့တန်လွင်တိုင်းကပြောပါတယ်။သူတို့ကဟိုတပ်ခန်းရှုတပ်ခန်းတွေဟိုယာယီချတဲ့ပုံစံမျိုးတွေရှိတယ်ပေါ့နော်။အဲ့လိုမျိုးသမ်းဖြစ်တဲ့အခါကျတော့ရှုရှိမှကျတော့ဘလို့လိုဖြစ်လာနိုင်ကြတယ်ဆိုနည်းနည်းပြောဖို့တခက်တော့ဒါပေမဲ့ဒီဘေးမှာကျတော့ဒီတော်လိုင်းအားစုတွေအများရှိရှိတဲ့အခါမှာကျတော့ဒီလိုတိုက်ပွဲကတော့ချိန်မီဖြစ်လာနိုင်တဲ့အနေထားမျိုးရှိတယ်ပေါ့နော်အဲ့ပုံစံဖြစ်တယ်ပြီးခဲ့တဲ့ဇွန်26ရက်နေ့ကလည်းမက်ကယူကြီးရွာပုံကြီးကျောင်းမှာတဆွဲထားတဲ့စစ်ကောင်စီတပ်ကိုတော်လိုင်းအားစုဘွဲတွေက drone နဲ့တွားရောက်တိုက်ခိုက်ခဲ့တဲ့အတွက်စစ်ကောင်စီတပ်ဖွဲ့ဝင်တချို့ထိခိုက်သေးဆုံးတာတွေရှိခဲ့ပါတယ်စစ်ရေးတင်းမာနေတဲ့ပြားတောင်ဒေသမှာစစ်ကောင်စီတပ်ရဲ့နေရောညပါလက်နက်ကြီးပစ်ခတ်မှုတွေကြောင့်ကော့ဝမ်ကွန်ငန်းမက်ကယူကြီးရွာပါဝင်ကြီးရွာ900တက်မနေ့ကဒေသခံပြည်သူလူထု3000ကျော်နေရွှန့်ခွာထွက်ပြေးတင်းရှောင်နေရပါတယ်ပြားတောင်ဒေသမှာတော့မွန်ပြည်သစ်ပါတီ NNSPAD မွန်ပြည်လူမျိုးရေးတပ်တော် MNLA ကရင်မျိုးသားလူမျိုးရေးတပ်မတော် KNL အပါအဝင်ပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်တွေလည်းစီရေးလှုပ်ရှားတာဖြစ်ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။